ဒီညတော့ကျွန်တော်ဒီဇကစုလေးနှစ်စုရဲ့အတိတ်ပဲကိုเนาะရှင်းပြပါမယ်ပထမဇကစုက let the cat out of the bag เนาะlet the cat out of the bag ဒီမှာ cd cat ဆိုတာကြောင်ပေါ့เนาะကြောင်လေးကိုတဲ့เนาะ let the cat out of the bag ကြောင်လေးကိုအဲ့ရဲ့အပြင်ဘက်ကိုเนาะထွက်ခွင့်ပြုလိုက်တယ်ပေါ့အတိတ်ပဲကဒါတိုင်းဘာသာပြန်အဲ့လိုအတိတ်ပဲဖြစ်တယ်ဒါပေမဲ့သူ့ရဲ့အတိတ်ပဲကနော်လှုပ်ဝက်ချက်ကိုထုတ်ပြောတာတဲ့နော်လှုပ်ဝက်ချက်ကိုထုတ်ပြောခြင်းပေါ့ထုတ်ပြောသည်ပေါ့လှုပ်ဝက်ချက်ကိုထုတ်ပြောတယ်ဒါလည်းသူ့ရဲ့တမိုင်းကြောင်းလေးရှိပါတယ်နော်ဟိုအရင်တော့ဆိုရင်တဲ့သူကဒီကြောင်နေနေဝက်တွေကိုရောင်းတဲ့ခါမှာဝက်ကလေးတွေကိုရောင်းတဲ့ခါမှာသူကဒီအိတ်ထဲကိုထည့်ပြီးတော့ရောင်းတယ်ပေါ့နော်ဒီအိတ်ထဲထည့်ပြီးရောင်းတဲ့ခါမှာတချို့နေမယူသားတဲ့လူတွေကဒီအိတ်ထဲမှာဝက်ကိုမထည့်ပဲနေကြောင်လေးတွေကိုဝက်အစားထိုးပြီးတော့မှရောင်းတာပေါ့လိန်ရောင်းတာပေါ့လိန်ရောင်းတဲ့ခါမှာအဲ့အချိန်မှာဝယ်တဲ့လူကဒီအိတ်ကိုဖြီးကြည့်လိုက်တဲ့ခါမှာဝက်မဟုတ်ဘဲနဲ့ကြောင်ဖြစ်နေပေါ့ဒါကြောင့်မို့အဲ့အချိန်မှာအိတ်ကိုဖြီးကြည့်လိုက်တဲ့ခါမှာနော်ကြောင်ကထွက်လာတဲ့ခါမှာဒီလှုပ်ဝက်ချက်နော်ပေါ်သွားရဆိုတဲ့အဓိပ္ပာယ်ပေါ့အဲ့ကမှသူကဆင်းသက်လာတဲ့စကားဖြစ်ပါတယ်နော် let the cat out of the bag နော်အဲ့ရဲ့ပြင်ဘက်ကိုကြောင်လေးကထွက်လာတယ်တဲ့ဆိုတော့အဲ့ဒါကသူ့ရဲ့လှုပ်ဝက်ချက်ကိုထုတ်ပြောတယ်လို့အတိတ်ပဲဖြစ်သွားပါတယ်ဒါတဖြည်းဖြည်းနဲ့အဲ့လိုဖြစ်လာတာပေါ့နော်နောက်စာကြောင်းကတော့ဒါမှန်းလို့ရပါတယ်ဒါကတော့ ban the midnight wine နော် ban ဆိုတာကရှို့တာပေါ့လောင်တာပေါ့ ban the midnight ဆိုတာကညလေကောင်နော် ban the midnight wine ညလေကောင်မှာနော် sea wine ဆို sea ပေါ့ညလေကောင်မှာ sea ကိုနော်ပြီးရှို့တယ်ဆိုတာကသူကသူ့အတိတ်ပဲကညနက်တဲ့ထီအလုပ်လုပ်တယ်ပေါ့နော်ညနက်တဲ့ထီအလုပ်လုပ်တယ်ညပိုင်းထီလုပ်တယ်ညနေတဲ့အထိအလုပ်လုပ်တယ်သူမဟုတ်ညနေတဲ့အထိစာကြက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်เนาะဒါကကျွန်တော်တို့စီမာတဲ့ဒီအရင်ကလောက်ပါတယ်အရင်ကမီးခွက်တွေပါညာနဲ့ညဘက်မီးမရှိတဲ့ခါမှာညဘက်စာကြက်ချင်တာအဖြစ်အလုပ်တော်ဖြစ်ဖြစ်ညဘက်မှာဒီစီမီးခွက်ကိုထုံးတာပေါ့လေเนาะရင်နဲ့စီမီးခွက်ကိုထုံးနေတယ်အဲ့ကမှဆင်းသက်လာတာပေါ့เนาะ ban the midnight wine ဆိုတာညတကောင်မှာเนาะစီကိုမီးရှို့တယ်ဆိုတာကညနေတဲ့အထိအလုပ်လုပ်တယ်လို့ဖြစ်ပါတယ်ဒါမှမဟုတ်ညနေတဲ့အထိစာကြက်တယ်လို့အဓိပ္ပာယ်ဖြစ်ပါတယ်ဒီနှစ်ခုတို့ဒါကျွန်တော်ဥပမာစာကြောင်းလေးနဲ့ပြောပြပါမယ်ပထမစာကြောင်းကနော်ဆရာမကစာမေးခွန်းနဲ့ပတ်သက်၍လှုပ်ဝက်ချက်ကိုထုတ်ပြောခဲ့တယ်တဲ့နော်ဒီဟာသုံးလို့တော့တားလွယ်ပါဆရာမဆိုတော့တတိချပေါ့နော်ဆရာမနော်တတိချဆရာမကဒီဟာရေးလိုက်အောင်ပါပဲလှုပ်ဝက်ချက်ကိုထုတ်ပြောတယ်ဆိုရင်နော် let the cat out of the bag နော်တတိချ let the cat out of the bag ဆရာမကနော်လှုပ်ဝက်ချက်ကိုထုတ်ပြောလိုက်တယ် let the cat out of the bag ဆရာမကလှုပ်ဝက်ချက်ကိုထုတ်ပြောလိုက်တယ်ဘာနဲ့ပတ်သက်လို့လဲဆိုတော့စာမေးခွန်းနဲ့ပတ်သက်၍ဆိုတော့ ABUD about နော်ဒီ exam စာမိုးပဲမေးခွန်းဆို cautionအဲ့တော့အပြည့်စုံကဘာဖြစ်သွားလဲတတိချ let the cat out of the bag about the exam questions เนาะဆရာမကစာမေးပွဲမေးခွန်းနဲ့ပတ်သက်၍เนาะလှုပ်ဝက်ချက်ကိုထုတ်ပြောခဲ့တယ်เนาะတော်တော်စပြောမယူရတာပါညာအဲ့ဒီပြင်ပြီပေါ့เนาะလှုပ်ဝက်ချက်ထုတ်ပြောခဲ့တယ်ဒီနေရာမှာအများကြီးစားထိုးပြီးပြောလို့ရပါတယ်ဥပမာပေါ့ဆရာမနေရာမှာတူပေါ့เนาะ he let the cat out of the bag about the party เนาะသူကပါတီဝဲနဲ့ပတ်သက်ပြီးတော့လှုပ်ဝက်ချက်ကိုထုတ်ပြောလိုက်တယ်ဒါမှမဟုတ် about the surprise party ပေါ့သူကဒီ surprise party နဲ့ပတ်သက်ပြီးတော့မှလှုပ်ဝက်ချက်ကိုထုတ်ပြောခဲ့တယ်အများကြီးဒီမှာ about လေးနဲ့အများကြီးစာတွင်းပြီးတော့ရေးလို့ရပါတယ်เนาะနောက်ဒီ ban the midnight wine ကိုကျွန်တော်ရှင်းပြပါမယ်သူဟာเนาะတမယက်မှီဖို့เนาะညဘက်အလုပ်လုပ်ရတယ်ညဘက်အလုပ်လုပ်ခဲ့ရတယ်သူဆိုအလုပ်လုပ်ခဲ့တယ်ဆိုတော့ he ဒီမှာ ban the midnight wine ရေးလိုက်အောင်ပါပဲဒါညနေတဲ့အထိအလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ပါပဲ he b u r n နော်ဒီနေရာမှာအတိတ်ကာလရေးခြင်းတော့ ed နဲ့ရေးပေါ့နော် he banned နော် the midnight wine နော် he banned the midnight wine သူကညနေတဲ့အထိအလုပ်လုပ်တယ်နော်ဒီမှာတတ်မရမှီဖို့နော်တတ်မရမှီဖို့ဆိုရင်to meet လို့ရေးပါတယ် meet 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 ဆိုတွေ့တာပေါ့ဒီမှာတော့မှီတယ်ပေါ့ to meet တတ်မရကို deadline လို့ခေါ်ပါတယ် the d e a d l i n e deadline เนาะအဲ့တော့
he banned the midnight wine to meet the deadline သူကတတ်မှတ်ရမီကိုနော်ညနဲ့တဲ့တီအလုပ်လုပ်ရတယ် ban the midnight wine နော်ဒီနေရာမှာလည်းအများကြီးစားထိုးလို့ရပါတယ်အဲ့တော့သူကနော်စာမွေးအောင်မှုနော်ညနဲ့တဲ့တီစာချက်ရတယ်အဲ့ဆိုရင် he banned the midnight wine to pass the exam နော်စာမွေးအောင်မှုသူကညနဲ့တဲ့တီအလုပ်လုပ်တယ်နော်ညနေတည်းစာချက်တယ်ဒီနေရာမှာအများကြီးစားထိုးလို့ရပါတယ်ဒါဒီညကျွန်တော်ဆွေးနွေးပေးတာက let the cat out of the bag ရဲ့နော် ban the midnight wine ရေပေါ့နော်နော်ဒီအသုံးများတဲ့စကားစုလေးတွေပါနော်အားလုံးကြည့်ကြပါမယ်